ဒီနေ့ည1338ခုနှစ်သဘူရဲလာဇာပြည့်နေညဖြစ်တယ်ဒီဌာနမှာဇာဘွဲဒီနေ့ကျင်းပါလာတဲ့ရက်တွေဟာ20နဲ့အမျိုးရှိတာ20နဲ့ပြည့်တော့ရှိတာပါဘူး22ရက်နေပြီလေ20နဲ့ရှိပါဗျာဟောတဲ့ဓမ္မရိယပုဂ္ဂိုလ်တွေစုံတော့ပါပဲအခြေတည်တော့မြအောင်ဉာဏ်နာတွေလာနေကြတာလည်းပဲဒီမွန်းစရာဟောစရာပါပဲဒီကနေ့ညအချိန်ကတော့7နာရီနဲ့25မိနစ်ရှိတော့ပါပြီအဲ9နာရီနဲ့25မိနစ်ပြောင်းဟောလို့ရှိရင်ဒါ7နာရီရှိမှာပဲ7နာရီကျော်ကျော်လောက်တော့ဟောမှာပဲဒါကအစီအကံလေးရတော့ရာဝဲကျင်းပဓမ္မရာဏအဖြစ်လူတန်းနဲ့ပုဂ္ဂိုလ်တွေကတော့တော်မြတ်ရှိရတော့သင်ရှိရစွာအဲဒီစာထဲမှာပြထားပါတယ်အဲဒီတိုင်းမှာခုနကလည်းပြညာတော့ပါဘူးဒီနေ့ဟောဖို့တရားကလည်းတရားဆိုင်ဝကလေးတွေဝေထားပါတယ်ပြစ်ဖြာမခင်နိဗ္ဗာန်ဝင်တရားတော့ဖြစ်ပြမယ်ခင်နိဗ္ဗာန်ဝင်တရားတော်ဆိုလိုက်တော့အနေရိတ်တော်ပေါ်နေပါရင်နိဗ္ဗာန်သွားခြင်းတော့ရှိရင်ဒီဖြစ်ပြမယ်ခင်တရားပေါ်များရမယ်အဲဒီလေးကပေါ်ပါတယ်ဒီဖြစ်ပြမယ်ခင်နိဗ္ဗာန်ဝင်ဆိုတဲ့တရားကလည်းအခုမှအသေးစားမဟုတ်ပါဘူးမြတ်စွာဘုရားဤတရားဒနာလုံးမှာဖြစ်ပြမယ်ခင်နိဗ္ဗာန်ဝင်တရားကြီးရပါပဲမြတ်စွာဘုရားပွင့်လာတဲ့ခါစားကကျေဥစွာဓမ္မစက်ကြာတရားကိုဟောခဲ့တယ်။အဲဒီဓမ္မစက်ကြာတရားဟောတော့ကလည်းကစပြီးမြတ်စွာဘုရားကဒီဖြစ်ပြမဲ့ကေနိဗ္ဗာန်ဝင်တရားဟောလာခဲ့တာပဲ။ဓမ္မစက်ကြာဆိုတာတရားဝါသနာပါတဲ့ပုဂ္ဂိုလ်တွေလေးလာဝူပြခုလာရင်များပါတယ်။ဒီတေခောဘိခွေဥပါတေနုဘဂမမိသိမာပရိသာတရဂတိနာဝိသဗုဒ္ဓစိတ်ခုကရဏီညာနာကရဏီဥပသမယာပိညာယသံဃောရာနိဗ္ဗာနာယသံဝရတိကာမဒုက္ခံလီကံညောကအတ္တကိဏညောကဆိုရက်လာမအကျင့်နေပယ်ပြီးတော့မြတ်စွာဘုရားမိသိမာပရိသာခေါ်တဲ့အလေလန်းကိုသိလာပြီကာမဒုက္ခံလီကံညောကလိုရောရောရဲရဲကျင်းလာလည်းမဟုတ်ဘူးအတ္တကိလေသာအလိုယောဂကျင်းလာလို့ကိုပင်မအောင်ကိုဆင်းရဲအောင်အလွန်ကြက်သေးတဲ့ကျင်းလည်းမဟုတ်ဘူးတဲ့အလေလားကျင်းမယ်မတင်းလုံးမလျော်လုံးအလေလားကျင်းမယ်လက်စွာပြတွေးလာပြီအဲဒီမြေစီမပြိသာစွာပါလဲဆိုလို့ရှိရင်ဖြစ်ပြမဲ့ခင်နိဗ္ဗာန်ဝင်မယ်အဲဒီမှာသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယမသမာပရိသမာသမာဓိဆိုတဲ့မြတ်ခင်ရှင်ပါဖြစ်ကြောင်းဓမ္မစကြာတရားနဲ့ဓာတ်ရိုက်ပါပါပဲအဲဒီမြတ်ခင်ရှင်ပါတရားဘယ်လိုအကျိုးအနိသင်နဲ့ဆောင်ရွက်တာပါကြလဲဆိုလို့ရှိရင်သက္ခုဂရဏီပညာမျက်စိကိုလည်းပွင့်လင်းစေပါတယ်မြတ်ခင်ရှင်ပါတရားပွားများလို့ရှိရင်ဉာဏ်ပညာလည်းပွင့်တယ်အဲဒီမဂ္ဂင်ဇမတိအပေါင်းများလို့ရှိရင်ကိုယ်တိုင်းပဲတွေ့ပြီးရောကိုယ်တိုင်းပဲသိရမသိရလေဒါလေးသိပြီးဉာဏ်ပညာလည်းပွင့်လာပါလေဉာဏ်ကရဏီအသိဉာဏ်ကိုလည်းပြုရဖြစ်စေရပါလေအမျက်စိနဲ့ဉာဏ်နဲ့ဆိုတာဟောဟာရတာကွာတာပါအဓိပ္ပာယ်တော့တူတူပါပဲဥပသမယတံဝရတိကိလေသာချင်းရလုံးဟာလည်းဖြစ်ပါသည်တဲ့ဒီတရားချင်းကိလေသာငြိမ့်နေဒီတရားချင်းတော့ချင်းကိလေသာဟာရောတာလည်းညရောနေတာလည်းညနေရတယ်အဲတရားလည်းကျင့်သေးရဲ့တရားလည်းပဲသိတာသေးရဲ့ကိလေသာတွေလည်းမလျော့ဘူးဆိုရင်အဲ့ဒါဘူးမမှမှုလို့ဗိညာယသာဝတိထူသောညာဖြင့်ပြီးအလုံးကလည်းဖြစ်ပါသည်။ဒီမဂ္ဂင်7ပါးတရားပေါ်များလို့ရှိရင်
ခုတဲ့ညာနဲ့ဖြစ်လာတယ်ပဂရိပိညာမဟုတ်ဘူးပဂရိပိတွေကတော့လေးလာကျက်မှပြီးသေးတဲ့အပြီးတွေပေါ့လေဒါပညာတိတွေခေါ်တယ်လောကမှာသင်ကြားတဲ့ပညာတွေဘုရားမြတ်ဟာပညာတွေနဲ့လေးလာတာပဲခေါ်တော့ပညာတို့ညာတို့ခေါ်ရတာပဲမှန်ကတော့ပညာတွေပါပဲမှတ်ထားဘုရားသာပေမှာသင်ကြားတဲ့ပုဂ္ဂိုလ်တွေလည်းသင်ကြားတော့မှတ်မိနေတာတွေဟာပညာပဲကိုယ်တိုင်တွေ့ပြီးတာမဟုတ်ဘူးအခုမင်းကြီးများပြည်သာခေါ်တဲ့မဂ္ဂင်7ပါးတရားပွားများတဲ့ပုဂ္ဂိုလ်မှာတော့သုဓောညာဖြင့်ပြီးတာတဲ့သစ္စာ၄ပါးတရားသုဓောညာနဲ့ပြီးတာဒါကတော့နောက်ဟိုနောက်ပိုင်းညာမှာခေါ်ရမှာကွာတကယ်ကိုပြီးတာသံဘောရသံဝရတိထိုးရင်းသိညာသိအလုံးပါလေဖြစ်ပါသည်ရဲ့ရှိကမမြင်ဘူးမသိဘူးတွေပါတွေကိုသိတာဟာထိုးရင်းပြီးတော့သိတာခေါ်ရဲကလကာကာထားတယ်ကလကာရဲ့ဟိုဘက်ကဟာဒီမမြင်ရဘူးမြင်ရင်တော့ရှင်ဒီကလကာကြီးကိုဖောက်လိုက်သုံးမရုပ်သိမ်းလိုက်မြင်ရတာပဲနာညာ꿰နေတဲ့ဟိုဘက်ကဟာဒီမမြင်ရဘူးမြင်ရင်တော့ရှင်ပြင်းနာညာကပရင်းပေါက်တော့လို့ရှိရင်လည်းဖွင့်လာပြီးမြင်တာပေါ့သူကအဲ့လိုပဲသစ္စာလေးပါးတရားတွေကိုပဂတိပုဂ္ဂိုလ်တွေကမသိကြဘူးတဲ့ဒုက္ခဆင်းရဲတွေဆိုတာမသိကြဘူး။ဇာတိပေတွေပြည့်ပြီးတော့နေပေမဲ့လို့ဇာတိပြည့်တဲ့အတိုင်းလာကြတာကဒုက္ခကသင်္နာမဟုတ်ဘူး။ဒုက္ခဆိုတာတရားမဟုတ်ပဲမိမိတို့သာနာကဖြစ်နေတဲ့ယုံနာတရားတွေခန္ဓာကဥပ္ပံဟောတော်တော်လည်းမှဇွလန်းနေရငါးခန္ဓာမှသွားစုအပါရိဆိုဇွလန်းနေတဲ့ခန္ဓာ၅ပါးတွေအဲ့ပါကြတရားမှရှိတာမဟုတ်မိမိတို့သာနာမှာရှိနေတာမြင်တိုင်းကြားတိုင်းနားနဲ့စသည်တိုင်းတွေ့ထိတိုင်းတွေ့တိုင်းဆန်တိုင်းလှူကြတိုင်းသိကုသနာကြံတိုင်းဘာသာ၆ပါးကသင်္ချာပေါ်နေတဲ့တရားတွေကဥပါဒါနဲ့ခန္ဓာ၅ပါးတွေအဲ့ဒီတရားကဒုက္ခသစ္စာတွေပဲဒုက္ခသစ္စာနဲ့ဥပါဒါနဲ့ခန္ဓာ၅ပါးဆိုအတူတူပဲသံခိတေနာပင်စုပါဒါနဲ့ခန္ဓာဒုက္ခသံခိတေနာအချင်းအပြင်ဟောရလို့ရှိရင်ဥပါဒါနဲ့ခန္ဓာဥပါဒိုင်းအာယုံဖြစ်သောဆွာလနိုင်သောယုံနာခန္ဓာတို့သည်ဒုက္ခဆင်းရဲတို့ပဲအဲ့ဒါလေဆင်းရဲတယ်ကြီးတဲ့ပဲအဲ့ဒါလေသစ္စာမှာရှိတာမဟုတ်မိမိတို့သာနာမြင်တိုင်းကြားတိုင်းနာနဲ့စားပြီးတဲ့တွေ့ထိတဲ့သိက္ခာစကြံတဲ့ဖြစ်ပေါ်နေတဲ့တရားတွေအဲ့ဒါလေဒုက္ခတွေလောကလူတွေကဒုက္ခလို့ပဲဖြစ်မနေဒါလေဒုက္ခချမ်းသာတွေဖြစ်နေတာရသာပေလေးလေးလာကြပါရဲ့ပြောကြဟောကြပါရဲ့ဟောရင်လည်းအဲ့ဒီဥစ္စာတွေချမ်းသာလို့ရှင်းနေကြတာပဲ။သာပြောနေတာဆင်းရဲလို့သာပြောနေတာစိတ်ထဲကချမ်းသာနေတာဆိုရမယ်။အမြင်ကောင်းတွေမြင်ရတာကောင်းတယ်။အသံကောင်းတွေကြားတာကောင်းတယ်။အနံကောင်းတွေနားတာကောင်းတယ်။အစားကောင်းတွေစားတာကောင်းတယ်။တွေ့ထည်ကောင်းတွေတွေ့ထည်ပြီးတော့နေရတာကောင်းတယ်။ကောင်းတဲ့အာယုံတွေကြားနေစိတ်ကူးပြီးတော့နေရတာပျော်စရာကောင်းတယ်ချမ်းသာတယ်လို့ထင်းနေကြတာပဲအဲ့ဒါဒုက္ခတရားတွေဒုက္ခလို့ထင်းနေတာအမှန်စစ်စစ်ကဒုက္ခတွေခဏမစက်ဖြစ်တဲ့လို့ဒုက္ခတရားတွေဒါကတကယ်တရားထုံးမှာတကယ်တွေ့တာဒါတွေပါတွေပြတ်မှထားရုံနဲ့ကတော့မှတ်မိရုံရှိတာပဲကိုယ်တိုင်တွေ့တာမဟုတ်ဘူးအရေးကြီးပါတယ်တရားတွေသဘောမှန်တိုင်းဒီကဲနဲ့ကြောင်းမြန်နေပြီးနေတာတွေတကယ်ခက်တယ်ကိုယ်သူကအမှန်ကတော့မိမိတို့သာနာတကယ်ရှိတဲ့တရားတွေကိုမှန်တဲ့သိဝေပဲဆိုတာပြဟောသွားတာအဲဒီလိုသိအောင်လို့ရှုမှကိုယ်တိုင်ပြီးမှဉာဏ်ဆိုတာဖြစ်တာအဲဒီလိုရှိရင်မဂ္ဂင်7ပါးတရားတွေပွားနေတာပဲဒီမဂ္ဂင်7ပါးတရားတွေပွားလို့ရှိရင်ဒီကမသိသေးတဲ့ဒုက္ခဆင်းရဲမှန်နေလဲကိုယ်တိုင်ထိုးထွင်းပြီးတော့သိတယ်ဆင်းရဲကြောင့်တရားလဲထိုးထွင်းပြီးတော့သိတယ်ဆင်းရဲခြင်းရာဒီပဲနိဗ္ဗာန်ကိုလဲထိုးထွင်းပြီးတော့သိတယ်ဆင်းရဲခြင်းရာတော့ယောက်ျောင်းဖြစ်တဲ့မဂ္ဂင်7ပါးတို့ကျင်လန်းကိုလည်းထိုးသွင်းပြီးတော့သိသွားတယ်။ဩဒီလိုကျင့်လို့တို့ဒီလိုတွေ့တာပဲဆိုပြီးတော့ကိုကျင့်တဲ့မဂ္ဂင်7ပါးတရားကိုသိစရာတွေ့သွားတာအမှန်ကောင်းတယ်။အဲဒါညဇောဗျာဓမ္မစကြာတရားဟောတဲ့ကဒီမဂ္ဂင်7ပါးတရားဟောလာတယ်။45ဝ45နှစ်ကာလပတ်လုံးနဲ့ပဲတရားတွေဟောနေတာ။အဲမဂ္ဂင်7ပါးတရားတွေကိုပဓာဏပြုပြီးဟောနေတာပဲ။ခါတရားမဂ္ဂင်7ပါးတရားတွေသိဥထုတ်ပြီးဟောတယ်ခါတရားမဂ္ဂင်7ပါးအမိရင်းနဲ့ဟောတယ်ခါတရားသိပြင်းနီးနဲ့ဟောရမယ်လည်းပဲမဂ္ဂင်7ပါးတရားပွားများအောင်လို့ဟောတာပဲသမထာနေပေးတဲ့ခါကလည်းပဲ
အဲ့ဒီရတော့ကဘာနေနေတဲ့အဲသုလပါဒကသုလပါမတိတဲ့အဲ့ဒီပုဂ္ဂိုလ်များညာငါးလေးလုံးတော့လေးလပါလုံးလေးပိုက်ရှိတဲ့တရားသာမရဘူးတဲ့အဲ့တော့သူ့အကိုဖြစ်တဲ့မဟာပါဒကကသာသနာတော်ဒီလိုပုဂ္ဂိုလ်အကျိုးမရပါဘူးတရားသာတဲ့လေးလပင်လုံးမှမရရင်ဗျာသာသနာဘုံမှာဒီပုဂ္ဂိုလ်ဘာမှအကျိုးမရတော့ဘူးဆိုပြီးတော့သူ့လူတွေကဘာလို့မဆက်ကျင်ဘူးငိုရုပ်ပြီးတော့နေမြတ်စွာဘုရားမင်းသောသောသူ့ခေါ်ပြီးတော့ကမ္မထမ်းပေးတယ်ဘာကမ္မထမ်းပေးတော့ဆိုလို့ချင်းသဇောရဏနဲ့သဇောရဏဆိုခြေတော့ပေါ်တယ်အငြိအကျေးတွေကိုတုတ်တဲ့ဥစ္စာသဇဆိုအငြိအကျေးမြူအငြိအကျေးရဏဆိုထောင်းနေပဲပါဠိလိုသဇောရဏဗမာလိုတော့ကိုခြေတော့ပဲခြေတော့အဝရောက်ကုသလည်းရှိတယ်များသောရောက်ကုသတွေကိုအသုံးပြုပါတယ်။ဟိုနာယံတို့ကျန်းတို့လျှောက်ပြီးတော့ပို့တိုက်ဒုက္ခတွေဒါလည်းသောဟရဏတွေပဲအကုန်လုံးရင်းညော်တွေကိုသင်ကြအောင်သုံးတဲ့အဝတ်တွေဟာဒါလည်းသောဟရဏအဲရင်းညီကြီးတွေကိုထောင်လာပြီတဲ့။အဲ့ဒါပွားလေးတစ်ခုပေးပြီးတော့အဲ့ပါလေးကိုနေနဲ့ထုတ်ပြီးတော့သောရဏသောရဏလို့ဆိုပြီးတော့နေပေါ်ညဇာပြာကမ္မထမ်းပြည့်တယ်ဒီထဲမှာသမာဓိတိသမာသင်္ကပ္ပလို့တရရတော့မပါဘူးပေါ့မပါနိုင်မယ်လို့အဲဒီသမာဓိတိသမာသင်္ကပ္ပဖြစ်ပေါ်လို့ညဇာပြာပြီးတာအဲဒီတော့ကျุနေရင်လည်းဘဝလေးညင်တော့တာညင်တော့မှသူစိတ်ကူးရတာပဲဘဝသာတောင်းမယ်သူညစ်သွားပြီဘာကြောင့်ညစ်ရတော့ငါ့ကိုပြီးပြီညစ်ရတာငါ့ကိုကအတုပပဲအဲ့ဒီကနေဒီအတုပနှလုံးသွင်းရတယ်ဇာညပါကဇာညတာဓမ္မရိနေကင်ဖြစ်သွားတာဘောသူစားအဲဓမ္မရိနေကင်ကဖြစ်ပြီးတော့အဲ့ဒီဇံကိုပဲဇာစိတ်ဖြစ်လိုက်ရှုလိုက်ဇာစိတ်ဖြစ်လိုက်ရှုလိုက်အခုမြင်မြင်နဲ့ရှုကြားရင်ကြားတယ်ရှုစိတ်ကူးရင်စိတ်ကူးတယ်ရှုတာမျိုးပါပဲအဲစိတ်ကူးတာနဲ့ဇာစိတ်ဖြစ်ဖို့လည်းအတူတူပါပဲအတုပကိုမကိုအတုပမတင်နေတဲ့အနေဆက်စုပ်ွယ်ဖြစ်တဲ့အနေနှလုံးသွင်းတဲ့စိတ်ကလေးကဇာစိတ်ကလေးပဲအဲဒီဇာစိတ်ကလေးဖြစ်လိုက်ရှုလိုက်ဇာစိတ်ကလေးဖြစ်လိုက်ရှုလိုက်ဖြစ်ပြီးပြသွားဖြစ်ပြီးပြသွားလာပြီးတော့နေသဒုက္ခနာတာဖြစ်ပြီးသခဏချင်းပဲဒိသမိတာဘိညာဉ်နေနေတော့ကတည်းကလည်းယာနာဖြစ်တယ်ငငယ်ချပါဒီပုံဒီနည်းဖြစ်တာကွာဒါတွေကြည့်ရတာမဟုတ်ဘူးကွာတကယ်ဖြစ်တဲ့တရားတွေရှုရအဲ့ဒါကြောင့်မြတ်စွာဘုရား45နှစ်ကာလပါလို့ဟောတဲ့တရားတွေဟာမဂ္ဂင်7ပါးကိုရည်ရွယ်ပြီးဟောထားတာလေမဂ္ဂင်7ပါးတရားတွေဟောတဲ့ခါလည်းရှိတယ်အခုဘုန်းကြီးဟောမယ်ရှိကြမယ်ခင်နိဗ္ဗာန်ဝင်တရားရဲ့အခြေခံကတော့ပရိနိဗ္ဗာန်သံဃာနည်းကက္ကကလေးမှာနောက်ဆုံးဟောခဲ့တဲ့မဂ္ဂင်7ပါးတရားနဲ့စိတ်ဝင်စားကြတယ်အကောင်းပါရဲ့ညစွာဘုရားပရိနိဗ္ဗာန်သာနာမူမဲ့နေတဲ့ပရိနိဗ္ဗာန်ဘယ်တော့သာန်တော့ဆိုအများကြားဝူးကြမှာပါပဲအဆုံးလာပြီအဆုံးလာပြီနဲ့ညအဆုံးပေါ်ဒါကြောင့်တိရိနဲ့မရောက်ခင်မနေ့လင်းကနေဘာုံတက်ခါနေမှာပရိနိဗ္ဗာန်သာနေဘယ်တော့ကတော့ဆိုလို့ရှိရင်သာသနာသက်ကြီးဘုရားပရိနိဗ္ဗာန်သာနေကစားပြီးတော့တွေ့လာတာတစ်နှစ်နှစ်နှစ်စားပြီးချင်းအခုနှစ်ပေါင်း2500နဲ့20ပြီပါပြီအဲ2500နဲ့20ကာလကပရိနိဗ္ဗာန်ဆံခဲ့တာတဲ့နှစ်ပေါင်း2520သာသနာနှစ်ပြီအောင်ဘယ်လိုမှတ်ရတော့ဆိုလို့ရှိရင်ပြန်ဥပမာတက္ကရာရောက်ဆက်တက္ကရာကိုဒွေအထနဲ့ဧကနှောတုံပါကဆိုပြီးတော့ဝိရာဒီရင်ကြနေမှာအခြေခံစတဲ့အရိယာနေပြီးတော့ကျက်ထားတယ်။ဒွေအထနဲ့ဧကဧကဒွေကနဲ့အစလားရှင်ဧကတိတိအဲ့တော့ဒါပြောင်းပြန်လာတာပဲနော်အဆုံးကတွေ့လာ။အဲ့တော့တိတိရှင်းနှစ်ပါပဲ။အဲအခုကောသတကြီးကိုတိတိရှင်းနှစ်ထဲရင်တိရမှတ်လို့လွဲပါတယ်လို့ကတိနဲ့တိရနောက်ကရှင်းနဲ့နှစ်ပဲတိတိရှင်းနှစ်တိတိစိနေထဲလိုက်လို့ရှင်ပြန်သာသနာတက်ပြီရှိတယ်မြတ်စွာဘုရားပြိဋိမသာနဲ့နှိမ့်ထဲလိုက်ရတယ်ဟို1338ခုထဲမှာတိတိစိနှိမ့်ထဲလိုက်တဲ့အခါမှာ2500နဲ့
နှစ်20ရတယ်အဲဒီလွန်ခဲ့တဲ့နှစ်ပေါင်း2520ဟိုဘက်စာလေးဆိုတော့20ပဲထားမှာပါပဲနှစ်ပေါင်း2520မြောက်ကကဆုံလာပြီနေဆုံလာပြီနေဆိုတာနေရပြီပူပိုက်တဲ့ရပြီပေါ့သမာဓိမှာမန်းလေးတို့ချွေဘိုးတို့ဘုံညို့ရပြီမှာနာပူပိုက်ပါတယ်အဲဒီကာလမှာအိန္ဒိယကလည်းအလဲပိုင်းမှာအဲဒီတော့ပူပိုက်တဲ့ရသနာပဲဒီကြမိုးရှာပူပိုက်တဲ့ရသနာနေရပူပူပါပြီနဲ့အဲဒီခါမှာပရိနိဗ္ဗာန်သံတော်မူရဲ့အဲဒီပရိနိဗ္ဗာန်ဆံမဲနေမှာအဲဒီညခေါ်တာနေ့တော်မှာနေ့မဟုတ်သေးဘူးအဲဒီညမှာခေါ်တယ်အဲဒီပရိနိဗ္ဗာန်ဆံတော်မူမဲ့နေ့သဆုံလာပြီနေ့မနေ့ပိုင်းမှာမြတ်စွာဘုရားပါဝါမြို့ကုသိနာယုံမရောက်ခင်ပါဝါမြို့မှာသုံးနာဆိုတဲ့ပရိနိဗ္ဗာန်ဆွမ်းကိုခုံးမိတယ်တဲ့အဲဒီနေ့သုံးနာဆိုတဲ့ပရိနိဗ္ဗာန်ကရွှေပလိမီရွှေပလိမီဆိုမဲ့ဒီစည်းပေါ်များပါလဲတစ်သေးပါပဲသူအဲဒါသူကသုံးကတ်တယ်အဲဒီသုံးကိုခုံးမိပြီးတဲ့အခါကာလဝမ်းသွေးသွန်သောယောဂအကြီးကျယ်ဖြစ်ပေါ်လာတယ်ကြီးကျယ်ဝမ်းသွေးသွန်သောယောဂဖြစ်ပေါ်လာအဲဒီတော့ဖြစ်ပေါ်လာရင်းနဲ့မြတ်စွာဘုရားပါဝါမြို့ဝင်နေပြီးတော့ကုသိနာယုံတိုင်အောင်အကြီးကျွားတော်မူတယ်ပါဝါနဲ့ကုသိနာယုံဘယ်တော့ဝေးတော်ဆိုလို့ရှိရင်ကြီးကခေါ်စာထဲမှာခေါ်သုံးကောင်လေးကောင်ဆိုရင်ဒီဥဒနာရှိတယ်ယူဇနာကိုဘယ်လောက်တိုင်းရှိတော့ဆိုလို့ရှိရင်အဓိဓာစရှိတဲ့သာသီကျမ်းဂန်လေးထဲမှာရှိတဲ့အတိုင်းဆိုရင်တော့12မိုင်ကျော်13မိုင်လောက်နည်းနည်းရှိပါတယ်အဲ13မိုင်လောက်နည်းနည်းပဲရောပါတယ်ဒါပေမဲ့လို့အခုအိန္ဒိယမှာသူတေသနာပြုထားတဲ့ပုဂ္ဂိုလ်တွေအတွေ့အကြုံကတော့တယူဇနာမှာကျွန်းညာမှာ7မိုင်ကျွန်းညာမှာ9မိုင်ကျွန်းညာမှာ9မိုင်ပြီးတော့မကြီးမြောက်ဘူး။ဟုတ်မှာပဲခြေတုံးကလမ်းနေကဆုံးမလဲဟုတ်မှာမဟုတ်တမျိုးနေမှာပဲ။အခုလမ်းနေနဲ့တူမှာမဟုတ်ဘူး။အဲဒါဒီလိုပြရမှာခြေတုံးကလည်းဒီကြာကြာနာနာတိုင်းတော့လည်းဟုတ်ချင်မှာဟုတ်မှာ။အရကပြောတဲ့အတိုင်းအများအပြားမှာပြုတဲ့စာရီပိရိဆိုရေးရတယ်ဟောတဲ့ပုဂ္ဂိုလ်လည်းဒီလိုဟောရတယ်မဟောလို့ရှိရင်ဘယ်နဲ့လဲမလို့ဆို။ဟောကြညင်းနေရမှာပေါ့သူကယူဒီဥဒနာဝေးပါတယ်ဆိုတော့ဒီကဒီဥဒနာမဝေးဘူးပြောရင်ဆိုကြညင်းနေရမှာလိုက်တိုင်းကြတယ်လူမတိုင်းနေမှာဘူးသူကအများအရခေါ်ဘူးဗမာပြည်မှာဒီလိုပဲတော့ရတယ်မှာတတိုင်းဝေးတယ်ငါးရည်ကွန်းဝေးတယ်တတိုင်းဝဲဝေးတယ်စသဖြင့်ဒီလိုပြောကြတယ်ဘသူမှတိုင်းထားတာမဟုတ်မှန်းညင်တယ်ပြောနေတယ်အဲ့ဒါကြောင့်ဘုရားကယူဇနာဟာအခုအိန္ဒိယမှာအတိုင်းတာတွေပြည်ပြာလိုက်ပြီးတော့ဆက်လိုက်တော့ခွန်သမိုင်း7မိုင်9မိုင်လို့ရှိတယ်။ဘုန်းကြီးတို့သွားတော့လည်းတွေ့ပါတယ်ဘုရား။အထူးတော်မှအတိုင်းမနေရပါဘူးခု။လမ်းနေမှာလည်းပဲမိုင်နေနေရှိနေတာပဲ။ယထာလမ်းလို့ဆိုရင်မိုင်နေနေရှိတာမတော်ကားလမ်းနေလည်းမိုင်နေနေရှိနေတာဒါလည်းသူကသိချာသိနေတာ။သမာဓိမှာရှိတယ်လို့ဟောမှာလည်းရှိပါတယ်။ယူဇနာဟာအများအားဖြင့်7မိုင်ရှိတယ်လို့ခွန်ကြီးက7မိုင်ပဲဒီပြီးရတယ်ယူဇနာ7မိုင်ဆိုတော့ယူဇနာမှာဂါဟုနဲ့ပြောရဲ၄ဂါဟုကို၄ဂါဟု7မိုင်ရှိတယ်ဆိုတော့ဂါဟုမှာ2မိုင်ကျတာပေါ့အဲ3ဂါဟုဆိုတော့6မိုင်ရှိတာပေါ့အဲ့ဒါပါဝါနဲ့ကုသိဏယံအဝေးဘလောက်ဝေးတယ်ဆို6မိုင်ပဲဝေးပါတယ်အခုနေဆိုရင်ဒီနည်းလေးအောင်ရမှာပေါ့အခုရံမမြူတဲ့တယ်မဲ့6မိုင်မကဘူးတချို့တခုတနည်းအားနဲ့တနည်းအားအဲ7မိုင်လည်းရှိတယ်4 5မိုင်တော့ရှိပုံရပါတယ်ကြောင့်ဝင်ရတဲ့အချိန်မှာအဲ့ဒါဟိုမှာဘုရင်က6မိုင်ဝေးတဲ့ရပါပဲအမေတော်ရဆိုလို့ရှိရင်တော့လမ်းလျှောက်သွားမယ်ဆိုတော့တော်တော်တော့သွားတယ်အဲမှန်မှန်ညမှာရှိတဲ့ပုဂ္ဂိုလ်လမ်းလျှောက်သွားလို့ရှိရင်7မိုင်ကိုမိနစ်20လောက်မိနစ်20လောက်သွားရင်7မိုင်မှန်မှန်ရောက်ပါလားတော့ဒါဘုန်းကြီးတို့ကိုယ်တိုင်ပဲလေ့လာသွားဘူးလေဒါမြန်မြန်သွားတယ်လည်းမဟုတ်ဘူးသိနေတော့လည်းမမှန်မှန်လေးသွားတယ်မိနစ်20ဆိုရင်တမန်ရောက်တာပဲတနားရီဆိုရင်3မိုင်ရောက်တယ်အဲ6မိုင်ဆိုတော့နှစ်နာရီဆိုရင်ရောက်တာပေါ့
အနန္တနာပုဂ္ဂိုလ်သနာကြီးမမှန်လေးသွားရောက်နေမှာဘာလို့ရှိရင်တော့သနာကြီးကွဲလောင်နေလို့ရောက်နေမှာလေဒါပေမဲ့မြတ်စွာဘုရားမှာဝန်သေးသမေယောဂါကလည်းဖြည်းပြီးတော့ကြီးကျယ်ဖြစ်နေတော့ဝန်သေးသမေဆိုတော့ဝန်ကြီးဖြစ်နေတာပဲဝန်သေးသာအမနာအာယုဇာကိုတခါလာဝန်မြန်လာဆင်းလိုက်ရင်ကိုတခါလဲတော့ခွေသွားတာပဲတော့ကြော့သွားတာသူကနဲ့ဒီလိုဝန်သေးသမေယောဂါဖြစ်ပြီးတော့နေတော့မြတ်စွာဘုရားလည်းအင်အားတွေနဲ့ဘုရုံးကလည်းပဲဒီလိုတခါတွေကားတွေဒီလိုဟာလည်းရှိတာမဟုတ်ဘူးဒီရင်ချောက်ရတာမြတ်စွာဘုရားသူတို့ရတဲ့လိုက်ပြီးတော့တရားဟောနေတယ်ရှင်ရင်ချောက်ပါပဲတခါတွေကားတွေရှိတာမဟုတ်ဘူးဘုရုံးကရှိတာတွေကရှင်နေရှိတာများလည်းရှိပါတယ်အဲ့ဒီရှင်ရင်တို့မြင်းရင်တို့ဒီလိုတွေရှိပါတယ်ဘာသေးတွေလည်းရှိတာပဲဒါတွေလည်းဘုရားရှိတာမဟုတ်ဘူးဒီတိုင်းပဲကြွားအဲ့ဒီကဘာဘာကနေဒီကိုယ်စင်တာမြတ်စွာဘုရားကြွားတော်မူလေတဲ့အဲ့ဒီညပြိဋိမာသာမယ်ဆိုတာလွန်ခဲ့တဲ့3လလောက်ပြည့်ရမြတ်စွာဘုရားပြညာထားပြီးသား3လလုံးတဲ့အခါကာလကျရင်ပြိဋိမာသာမယ်လို့ပြညာထားပြီးတော့ဒီနေ့ဒီရက်ဒီချိန်မှာပြိဋိမာသာမယ်ဆိုတော့မြတ်စွာဘုရားကိုယ်တိုင်နဲ့ပြီးပြီးသားပါပဲ။ဘာကြောင့်ကြွတော့ဆိုလို့ရှိရင်အဲ့ဒီမှာပြိဋိမာပြုဖို့ပါပဲ။ဘာဝမျိုးတွေပြိဋိမာပြုရင်လည်းမပြီးဘူးလားဆိုပြီးပါလေ။ဘာဝမျိုးတွေပြိဋိမာပြုလိုက်ရင်ပြီးတာအဲ့တော့ဒီခီးတွေပြန်မမှန်သွားရတယ်ဆိုရင်အဲ့ဒီမှာအကြောင်းကြီးရတာသုံးခုရှိပါတယ်အဲ့ဒီသုံးခုရမှာဒီနေ့ဟောမယ့်အကြောင်းကအရေးကြီးဆုံးအကြောင်းလို့ဆိုရမှာပါပဲဥပဒ္ဒပရပိုက်တရားလူရမယ့်အရေးကိုမြင်လို့တကယ်ရတဲ့မြတ်စွာဘုရားဘာဝမျိုးတွေပြိဋိဘာပြုလိုက်မှာဆိုလို့ရှိရင်ဥပဒ္ဒပရပိုက်ဟာမြတ်စွာဘုရားနဲ့တွေ့ရမှာမဟုတ်ဘူးမြတ်စွာဘုရားတရားမနာရတော့ဘူးပြီးတော့ဥပဒ္ဒပရပိုက်ကလည်းဘုရားကိုယ်ရင်ဟောတဲ့တရားကျမ်းနာပြီးတော့မှဥဒရာတရားဖြစ်ပြီးတရားကျင့်သုံးပြီးတော့ယန္နာဖြစ်မယ်ဗုဒ္ဓဝိနည်းပဲဗုဒ္ဓဝိနည်းဘုရားဟောမှကျွတ်မဲ့ပုဂ္ဂိုလ်ကပါရကတွေဟောလို့မကျွတ်ဘူးပါရကတွေဟောလို့ကျွတ်နိုင်တဲ့ပုဂ္ဂိုလ်တွေကတော့ဘုရားဟောလို့ကျွတ်နိုင်တယ်သူကဗုဒ္ဓဝိနည်းပဲဘုရားကိုယ်လည်းဟောမှပဲကျွတ်မှာတဲ့အဲတော့ညဇာဘုရားဘာဝမျိုးတွေတိဋ္ဌိမှာစာမယ်ဆိုလို့ရှိရင်ဖြင့်ဥပါဒပရပိုက်ဟာပါတရားမှာမရဘူးဒီတိုင်းနဲ့ပဲပုထုဇဉ်ဖြစ်နေပဲသိရမယ်သိပြီးတော့ဒုက္ခအားလျော်စွာဘဝတွေဖြစ်သွားမှာပေါ့လေကုသိုလ်ကရှိတဲ့ခါလဲဒုဘဝနတ်ဘဝတွေဖြစ်မှာပါပဲဒါပေမဲ့အကုသိုလ်ကလည်းကင်းမှာမဟုတ်တော့မရဲနဲ့မကြဘူးပြောနိုင်ဘူးများသောအားဖြင့်ဘယ်လေးပါးမှာဖြစ်တာများတယ်ပုထုဇဉ်တ attva တွေကမင်းလျော့ပြီးတော့နေတော့ဘယ်လေးပုံမှာဖြစ်များတယ်အမတ်တကမင်းလျော့သောပုဂ္ဂိုလ်အားသတ္တရောပါရလေးပါးသောဘေကုံတို့သည်တက္ကရာပရိသမိမိကိုယ်ပိုင်အညီညာနဲ့လူကြကုန်၏ကုသိုလ်ရှင်ဆိုများသောဖြင့်မေ့နေတာပဲကုသိုလ်ရှင်မေ့တာများတယ်အခုတရားတွေဟောနေတာတော့မှချုပ်ပုဂ္ဂိုလ်ကမေ့နေတာပဲတရားမယုံမသာနဲ့ဘာစီရတာနဲ့မေ့နေတယ်ကုသိုလ်ရှင်တွေမလုပ်ကြဘူးကမေ့နေရတာလေအဲဒီလိုမေ့နေတဲ့ပုဂ္ဂိုလ်မှာအပယ်လေးပါးကကိုယ်ပိုင်အင်းကြီးနဲ့တူတယ်အခုလူရဲ့ဘယ်မှနေကြလဲမေးကိုယ်ရင်ကိုယ်နေကြတာပေါ့ညာနေမေးကြည့်တယ်ဘယ်မှနေလဲကိုယ်ကြောင့်ကိုယ်နေတာပေါ့ကိုယ်နေရာကိုယ်နေရတယ်ဒိသာချင်းငယ်ကြီးလို့တခြားအင်းတခြားအရာတခြားကြောင်းလို့ပါတော့သွားတဲ့ခါလဲရှိပါလဲဟာခဏပါပဲဆိုကြရင်ကိုယ်နေရာကိုယ်ပြန်နေရတာပဲအဲ့ဒါလိုပဲမိမိရောက်နေတဲ့ပုဂ္ဂိုလ်ရင်းမှာကုသိုလ်ကနဲ့အကုသိုလ်ကများတော့ပဲလေးပုံမှာပဲရှင်များတယ်ပဲလေးပုံကနေပြီးတခါတည်းကုသိုလ်ကြည့်လို့လူသာဖြစ်နာလာဖြစ်ခဏပဲအလေသွားတယ်လို့ပဲဆိုကြရင်ပဲလေးပုံမှာတရားနေရတာတဲ့ပြီးတော့သုဘာရပရပယတရားလို့မရလို့ရှင်ဖြင့်အဲ့ဒီပဲလေးပုံမှာသူ့နေကြည့်လို့ဖြစ်ပြီးခဏခဏပုံမှာရအောင်ပုံမှာပဲနေရလို့နေရမှာဒီလိုပုဂ္ဂိုလ်တက်ပြီးလို့ပဲသုဘာရပရပယတာမဟုတ်ဘူးအခုဘုရားသာသနာနဲ့တွေ့ပြီးတော့တရားတွေရအောင်အားထုတ်နေလို့ရှိရင်ဖြင့်အပယ်လေးပါးအကိုရင်လို့ဖြစ်ပြီးတော့နေရာလိမ့်မယ်တဲ့သိကြပြရကောင်းတယ်အဲ့တော့အဲ့ဒီသုပါဒပါရပိုက်တရားလုံးမရပဲနဲ့သံဃာဆောက်လုံးမှာပယ်လေးပါးလည်းကြက်ပဲဆင်းနေတွေ့လူတို့နောက်တစ်ဖြစ်တဲ့ခါလည်းပဲဥရနာပြီးရဆင်းရတွေ့အဲ့ဒီဆင်းရတွေမြင်ပြီးမြတ်စွာဘုရားသနာတော်မူလို့သနာကရုဏာဖြင့်ဥပါဒပါဒပိုက်တရားလူရာရေးကိုမျောမြင်ပြီးတော့
သုံးပါဟုတ်အဲ6မှန်ရှိတဲ့ခရီးကိုပင်ပင်ပန်းပန်းကြွားတော်မူသည်တဲ့သစ္စာရတနာဆိုဟုတ်တနာကဂုဏိကာကလဆရာတော်ကြီးတစ်ပါးကိုမြင်ကောင်းထိုင်ကောင်းဖြစ်နေတဲ့ဆရာတော်ကြီးတစ်ပါးတတိတိန်တပိတော့ရင်ဘုရားဝါဘုရားဟောကြောက်အောင်ဘုရားကားနဲ့ပင်ပါမယ်ဆိုရင်လိုက်မှာမဟုတ်ဘူးမလိုက်နိုင်ဘူးလို့ကသစ္စာရရဘယ်သူမှမပင်ဘူးသူကသူကြွားတာကားနဲ့လည်းပင်လာမဟုတ်ဘူးချီချင်းနဲ့ကြွားတာญาติผู้รู้ว่าแล้วเนี่ยปูบาพี่เนี่ยเออมันเนี่ยไปซ้อมพุงไปเลยสรแล้วเนี่ยอายุเนี่ยซ้อมหมดอือเออ10นาที17นาทีสีมาปี้เหมือนเนี่ยดูว่าแล้วเออติงหาดิก็แล้วอายาจีเยอะพี่รอพญาพญาก็ดีนิดดีเยอะปรินิพพานแล้วมั้ยสรโหว่าดีก็ลาได้ติงหาดิปรินิพพานแล้วคากาละเอาซ้อมปูย้อยเอากระโดดเอาสุบิรติงหาดิอายาจีไอ้ดีถั่วต่อไม่ชีวุโลสรเออกระนั้นติจังชีวุเนี่ยท่องแล้วเปลี่ยนได้ท่องแล้วเปลี่ยนได้มั้ยဒါပဲဘယ်တော့ရှိနေမှမသိဘူးအဲလောက်များတဲ့သင်္ဃာတွေကိုသွန်ကျွေးရတယ်ဆိုတာချက်အပြုတ်ကနေကတ်ရနေမလွယ်ပါဘူးအဲဒါအစောကြီးမဟုတ်ဘူးဒါဒီဆယ်နှစ်ဆယ်တနာကြီးလောက်ပါဆယ်တနာကြီးလောက်ပါပြီးနေတယ်ထင်တယ်အဲဒီကနေဒီကြွရတယ်နေရပူပါပြီနဲ့အဲဒါသုံးပါဦးဆောက်မှန်ဖြစ်အကျမ်းမာလို့အဲ့မရှိတော့လမ်းမှာနားနာပြီးတော့ကြွရတယ်25ပါးသောဌာနမှာနားကနားကကြွရတယ်ရှင်အနန္ဒရှင်ဆုံးနာတော့ဖျက်ဖေးမှမှာလည်းပေါ့လေဒီကတွဲပြုတ်ပြီးတော့ဖေးမှမှာလည်းကြွရတယ်ဒီကြကြည့်ရင်ဆိုတော့ဒီသိကြီးညိုစရာကောင်းတယ်အဲသူပါရပါရပဲတရားလူရရေးကိုညှောပြီးတော့မင်းမမစင်းစင်းရဲ့ကြွရတယ်အဲ့ဒီဘုရားကြွတော်မူကောသံဃာရင်းနဲ့ကကြွနေတော်မူကောမြတ်စွာဘုရားသနာတော်မူကောအဲ့ဒါအာရုံပြုပြီးတော့ဒီညိုရလိုက်ဆွေကြဗုဒ္ဓမြတ်စွာဘုရားသည်ဗုဒ္ဓမြတ်စွာဘုရားသည်ပရိနိဗ္ဗာန်သံဃာမူမည်ပရိနိဗ္ဗာန်သံဃာမူမည်သုံးလာပြီနေ၌သုံးလာပြီနေ၌နည်းနည်းပိုင်းတွင်သုံးနာမည်သောသေပရိသေသံကိုဘုံဝေတိတော်ကဝန်သွေးတွင်သောယောဂအကြည့်ကျဲနှိမ့်ဆက်နေပါလေသုပါရပါရဝိရာလူရာနိအေးကိုမြင်တော်မူ၍သုပါရပါရဝိအာသနာတော်မူသည်ဖြင့်ဘာဝမြို့မှာဘုဒ္ဓေနာယောတိဘုဒ္ဓေနာယောတိအင်းဘုံကောဘုံကော6မိုင်ဝေသောခီးကိုဘုံကောခီးကိုအင်းမှန်ကြည့်စွာဖြင့်25ပါးသောဌာနတို့၌နာကနာကကြွားစီတော်မူလေသည်သောသောကြွားစီတော်မူခြင်းမှာသုပါဒပရဝိဟာအနာတော်မူသောမဟာကရုဏာတော်ကြောင့်ဖြစ်ပြီသောမဟာကရုဏာတော်ဖြင့်သနာခြင်းကြီးစွာအနာတော်မူ၍ပင်ပန်းဆင်းရဲစွာကြွတိရမူသောသာသနာ့ဘုရားဗုဒ္ဓမြတ်စွာဘုရားကိုသာသနာ့ဘုရားတတိယတော်သည်ခြင်းညောမြတ်သောလက်အုံမိုး၍ပြစ်ခိုးပါ၏မြတ်စွာဘုရားဗုဒ္ဓမြတ်စွာဘုရားရဲ့ကရုဏာကုံအောင်ယူပြီးတော့ဗုဒ္ဓနုဂတိအကောင်းဆုံးဘုရားကောင်အာဘိဓါပြီးတော့ဘုရားရဲ့တကယ့်ဂုဏ်နဲ့အောင်ပြုပြီးပြညာရအဲဒီတော့ကြွရတော့ဘာဝါကဂုဏ်နာ6မိုင်ကြီးကြွရတာဒီနေ့လုံးကြွနေရတာနားတစ်ခါနားလိုက်ဖြည်းဖြည်းချင်းတလှုပ်လှုပ်လေးနေမှာပေါ့အများကြီးညံသွားနေတာမဟုတ်ပဲညနေနေဝင်ပြီးမှရောက်တယ်စီးစာချင်းစဉ်းစားသမယစီးစာချင်းမောင်ကြီးမောင်ကြီးချိန်လေးပေါ့လေအဲဒီချိန်မှာကိုယ်တင်နာရုပ်မာလာမင်းတို့ညင်းဦးရင်ရောက်တယ်အဲဒီရောက်တဲ့ခါကလာကြတော့ညင်းဦးရင်ကမှာ
လျောင်းတော်မူရလက်ရနာနောက်ဆိုလည်းလက်ရပဲစောင့်ပြီးတော့အဲဒီမှာလျောင်းအေးရတာကိုလှည့်ပြီးတော့ဒီကလက်ရပဲနာနောက်လျောင်းနေဆိုတော့မြောက်ဖက်လည်းကောင်းရင်ပြူလာတော့မျက်နာကတော့အနောက်ဖက်ကိုမျက်နှာပြူရပေါ့လေအဲနောက်ကဲသာပြာလာပြီးခုမြောက်ကြကတော့ကြတယ်ဆိုရင်အနောက်ဖက်မျက်နှာကလာပြီးတော့ကတော့ကြအောင်ပါပဲကောင်းရင်ဘက်ကအင်းကြီးမြေမျိုးတစ်ခုကျင်းဘက်ကအင်းကြီးမြေမျိုးတစ်ခုအဲဒီအင်းမျိုးအင်းမြေမျိုးတစ်ခုအကျမှာဓမ္မကသာလနာအန္ဒီအန္ဒရေဆိုတဲ့အင်းကြီးမြေမျိုးအပင်တော်ရဲ့အကျမှာညောင်ဆောင်ပရင်ပေါ်လက်ရနာနောင်းမြတ်စွာဘုရားလျောင်းပြီးတော့နေပုံဒါလည်းအာရုံပြုရအဲနောက်ဆုံးလျောင်းခြင်းပဲအဲ့ဒါညာဥယျာမှာဆိုလို့ရှိရင်မာလာမင်းမင်းနေအဲမင်းသမီးရေလာပြီးတော့ကြောကြပါလို့သံဃာညာကြတဲ့အခါကျတော့သုပါဒပရဝေကစိတ်ကူးရတယ်သုပါဒပရဝေကလည်းအဲဒီမှာကုသနာအောင်မှာရှိနေအဲစိတ်ကူးရတယ်ဆိုလို့ရှိရင်ငါဆရာဆရာပရဝိတ္တိကပြောကြတယ်ဘုရားမြတ်စွာဘုရားရှင်ဆိုတာတရားတစ်ခါမှပွင့်တော်မူတာအနန္တပွင့်ခဲ့တယ်။ဒီခုပွင့်နေတဲ့ဂေါရမဘုရားဟာလည်းဒီနေ့ညပစ္စည်းမယနောက်ဆုံးရအချိန်မှပြိဋိဌိမပြုမယ်လို့ကြားတယ်။ငါမှလည်းပဲယုံမှတ်တန်ရားဖြစ်ရှိနေတယ်။အဲဒီယုံမှတ်တန်ရားကိုဘယ်သူမှမေးလို့ပြေလည်အောင်မဖြစ်နိုင်ဘူး။ဘောဓမာဘုရားမေးရလို့ရှင်တော့ပြည်တော်ဖြေနိုင်နိုင်မယ်ဟောနိုင်နိုင်မယ်လို့ငါယုံကြည်တယ်သိကုဖြစ်တာပဲသူကနောက်ဆုံးအချိန်ကျမှသူကသိကုဖြစ်တာသူကနောက်ဆုံးအချိန်ကျမှတရားတွေရလိုက်တဲ့ပုဂ္ဂိုလ်ကနောက်ဆုံးမှသိကုဖြစ်တယ်လို့ဒီလိုဆိုပါတယ်အဲဒီသုပါဒဘရဝိဆိုရယ်သမ္မာပုဂ္ဂိုလ်မဟုတ်ပါဘူးဗြမဏမဟာကာလအမျိုးတည်းကတဲ့ဗြမဏမဟာကာလဆိုပစ္စည်းတွေပေါများတဲ့တစ်သေးသုံးမျိုးတည်းမှသူကလာစားပါပဲအဲသုံးညာမရှိတော့မြုပ်နှံထားတဲ့ဒီစည်းကိုဂရေ80ရှိပါရဲ့ဘယ်လောက်ဆိုရင်အချိန်နေပေါ်ပါဘူးဒီညာတွေမပြောပါဘူးခုနေခါကာလဆိုဗန္ဓရေပါတွင်းထားတာပေါ့လေဂရေပေါင်း80တွင်းထားတယ်ဆိုမနေဘူးပေါ့အချိန်တုန်းကတော့မြည်ကြီးတဲ့မြုပ်ထားအဲဒီတော့ပေါ်များတဲ့စိန်တော်စုကနေပြီးတော့တောထွက်ပြီးတော့အဲရသေရန်ပြူထားတာတဲ့ပြိဘာဇကပရဘိုက်ဆိုတာအိန္ဒိယမှာယသိယဟန်တစ်မျိုးပါပဲအဲဒီလိုအမျိုးကြီးကနေပြီးတော့ယသိယဟန်ပြုပြီးတော့နေတဲ့ပုဂ္ဂိုလ်ပဲအဲဒီပုဂ္ဂိုလ်ကသောသောပိုင်းကတော့ဘုရားထံကိုသူမသိကဘူးအခုမှနောက်ဆုံးရှင်ကြမှာသူသိကူးပေါ်လာဒါနဲ့မဖြစ်ဘူးပရိနိဗ္ဗာန်သာသနာကတော့မမေးလျောက်ဘူးသိတဲ့မှာပူပန်းနေတော့မယ်သွားမှာပဲဆိုညာကြီးတကောင်သွားတာအဲဒီကောင်ရန်ချိန်မှမြတ်စွာဘုရားပရိနိဗ္ဗာန်သာသနာမူမဲ့နေရာဌာနရောက်အဲ့ဒီမှာမြတ်စွာဘုရားတရဏုမဲ့နေရာမှာကလကာလေးပါးကြီးကားထားတာပေါ့လေကလကာပေါ့ဝါကနေပြီးတော့ဆင်းရနာကစောင့်ပါဒါတဲ့ပုဂ္ဂိုလ်ကြီးခွင့်ပေးတဲ့ပုဂ္ဂိုလ်မှခွင့်ပေးတယ်ခွင့်ပေးစင်ခွင့်မပေးဘူးအဲ့ဒီကစောင့်အဲ့တော့သုပါဒဘာသာရေးကဉာဏနာစီရောက်ပြီးတော့ခွင့်တောင်းတယ်ဉာဏနာကျွန်ုပ်မှာကြားပြရတယ်ပြောတာကြားဘူးရဲ့ဘုရားမြတ်စွာဘုရားရေးဆိုတာအမြဲတမ်းပွင့်ရတယ်။ကဘာတစ်ထောင်နေလို့လည်းပွင့်ရင်မှပွင့်တာကဘာတစ်ထောင်တစ်သိန်းနေလို့ပွင့်ရင်မှပွင့်တယ်။တစ်ခါတည်းကကဘာအပင်ခြေလောက်နေမှပဲပွင့်လာတယ်ရှိတယ်။ပွင့်ခဲ့တယ်။ဘောဓမဖះလည်းပဲဒီနေ့ညပရိနိဗ္ဗာန်စံတော်မယ်လို့ကြားရတယ်။ကျွန်ုပ်မှလည်းယုံမှားတဲ့နေရာလေးတစ်ခုရှိနေတယ်။အဲဒီယုံမှားတဲ့နေရာလေးကိုဘောဓမဖះကပြည်လည်းဟောနိုင်နိုင်မယ်လို့ဘုရားဘုရားပေါ်မှာယုံကြည်ပါတယ်ဒီညိုပါတယ်ကုွင့်ပြပါဆိုပြီးတော့သူကတောင်းတယ်တောင်းတော့ရှင်နာကအလံအဥသောသုဘာဒမာတရတာဝိရေတိပြီးဤလံတော်ဘဂဝါအဥသောသုဘာဒငါရှင်သုဘာဒအလံညစွာဘုရားကိုဖူးမြော်ဖို့ရာမပင်တော့ဘူးအဲဘုရားပူခြင်းမယ်လို့ပြင်မပြတ်ပါဘူးဘာလို့လဲဆိုတော့ပရပိုက်တွေဆိုတာအိန္ဒိယရသေတွေကဘုရားသာသနာနဲ့ဆန်းကျင်မဲ့ပဲသူတို့ကစောစောတွေကအများပူသောခံရသေရဟန်းနေဖြစ်နေတာကိုဘုရားပွင့်လာတဲ့အခါကျတော့
ဘုရားတရားနဲ့ဒီလိုတရားတူတော်မှာပဲဘုရားသာသနာတော်ကထွန်းကားပြီးတော့လာသူတို့မှတကြီးကြီးလာလာပါတယ်လဲဆိုးရဆိုးရပြီးတော့သွားတယ်အဲဒါဘုရားတရားနဲ့ဒီလိုနဲ့ဆန့်ကျင်မဲ့ဖြစ်တယ်သူကဘုရားမကြည်ညိုဘူးအဲဘုရားရဲ့အပြည့်မရှိတာလေအပြည့်လုပ်ပြီးတော့လဲပြောတာတယ်အဲမဟုတ်တဲ့ပြဿနာတွေလဲလာပြီးတော့မေးတာတယ်အခုလည်းပဲဉာဏ်နာကသူ့ကိုဒီလိုပဲထင်တယ်မေးကျင်တာတွေမေးဘုရားဘယ်မှမရှိမှာပဲရောအောင်မေးပြီးတော့အောက်သာသူပါရငါယေသူပါရလံဖရာကိုခုမြင်ရမသိတော်တော့ဘူးဒါရကတာမြတ်စွာဘုရားကမအဝိယေတေတိမညှင်းခဲ့ခြင်းမနဲ့တော့ဘဂဝါဘုန်းတော်ကြောင့်ပါနဲ့ဒီဆောင်တော်ဦးဇာစွာဘုရားရဲ့ကိလန်တော်ပင်မလေးရှိတော်မူပါသည်မြတ်စွာဘုရားပရိနိဗ္ဗာန်သံဃာကြီးဆိုပင်မလေးဆိုမှာပေါ့အခုလူတွေနိုင်ပိုင်းတော့ဒီမှာတည်တော့မယ်ဆိုရင်ပင်မလာပေါ့ဘောပင်မနေကြတာလေဒီလေပဲတဘွားတော့ပါတသက်တာပါလေမဟုတ်ဘူးပြင်ပြင်ပမှန်ပြကြတာတူဘူးကြပါပါပဲဘုန်းကြီးတို့တူဘူးကအဲကြောက်เสียကောင်းတာပဲပြင်းချင်းတရားဒီလိုကြီးတဲ့ဘွားတိုင်းဘွားတိုင်းတွေ့နေအောင်ကြောက်เสียကောင်းညစာဖရားမှာတော့တရားတွေလေးလာပေါင်းများထားတဲ့ပုဂ္ဂိုလ်ပါရမီရလည်းထူးရှိတဲ့ပုဂ္ဂိုလ်မို့သက်တာကွင်းတော့ရရမလို့တော့ရဖို့ပေါ်ပါလေဒါပေမဲ့ညစာဖရားသမာဓိတွေကိုရောဝေဒနာပြောက်အောင်လို့သက်သာအောင်လို့မပတ်တော့ဝင်စားတော့ဘူးလို့ဆိုတယ်။အာယုသင်္ခါရသူ့တယ်ဆိုတာအဲ့ဒါပဲ။သမာဓိတွေကဝင်စားနေလို့ဆိုရင်ဆရာဘုရားပြိဋိနိမံမစားဘူး။ရောဝေဒနာတွေကသမာဓိတွေနှလုံးသွင်းလာတဲ့ဝင်စားလာတဲ့ရောဝေဒနာတွေပျောက်ပျောက်ပြီးတော့သွားနိုင်တယ်။အခုတော့အဲ့ဒီပြိဋိနိမံသံဃာနီးမှာအဲ့ဒီသမာဓိတွေဝင်စားတော့ဘူးဆိုပြီးအာယုသင်္ခါရလွတ်တာ။လွတ်တာတဲ့ရောဂါပြောက်အောင်တော့ဝင်စားပါဘူး။ဒါပေမဲ့လည်းရိုးရိုးတော့ဝင်စားမှုလေးတွေရှိပါသေးတယ်။ရတတာဝင်ရှိတယ်ဆိုရည်မှာပါပဲ။ဒါပေမဲ့ပြိဋိမသံဃာကြီးဆိုတော့အမနာပင်မနေတဲ့ဘဝရှိတာပေါ့။ဒါကြောင့်မို့အချန္နနာဘဂဝါဘုန်းတော်ချောက်ပါတဲ့ဒီဇောနာမန္တေသာရရေကိလာတော်ပင်မလေးရှိနေပါပြီ။ပင်မနေပါပြီ။ညစွာဘုရားယသနာတွေသွားပြီးတော့မေးဘုရားကိုသိအောင်မလုပ်ပါနဲ့တော့။ဟောတားနေလိုက်။ဥပါဒါဘဝကလည်းအလျှော်မပေးဘူး။သာသဒုတိယကြီးထမတောင်းမှလည်းဉာဏနာထပ်ပြီးတော့ပယ်ချတာလေတတိယကြီးနဲ့ထမပြီးတော့တောင်းမှလည်းဉာဏနာပယ်ချတယ်အဋ္ဌကကလည်းမြတ်စွာဘုရားအဲမိနာတဲ့ပဂတိနာနဲ့ပဲကြားနေပါလေအလံအာနန္ဒဘာသူပါရံဝါရေတိအာနန္ဒအာနန္ဒအလံသူပါရပရဘိုက်ကိုတားမြင်ရမသိတော့ဘူးသူပါရပရဘိုက်ကိုမာဝါရေတိမတားမြင်ပါနဲ့တော့မြတ်စွာဘုရားအဲ့လိုတော့ပြောပါဘာမျိုးကပုဗ္ဗေနာတိပင်ဘာမလာပြီးတော့ပြိဋိနိဗ္ဗာန်ပြုရတာသူပါလာပါလေတရားဟောဝယ်လာတာပဲအတူတွေ့လာတာဉာဏနာကမသိဘူးအတူတွေ့ပြိဋိနိဗ္ဗာန်ကလာတာကောင်းမို့အတားမြစ်ပါနဲ့တော့သူပါလာသူပါလာပါလေတိတရတံမြတ်စွာဘုရားကိုသဒ္ဒနာအခုရခြင်းကလဘတံအခွင့်ကိုရပါစေခွင့်ပြုလိုက်ပါတော့သူပါရဘယ်ဝဲခွင့်လိုက်ပါလို့မြတ်စွာဘုရားမိန်တော်မူတာအရှင်နာနာဟောမြတ်စွာဘုရားကခွင့်ပြုပြီးကဲသူပါရသွားပြီတော့ဆိုပြီးတော့ခွင့်ပြုလိုက်တော့သူပါရဘယ်ဝဲမြတ်စွာဘုရားကချင်းကပ်တယ်ချင်းကပ်ပြီးတော့ပမောရဏီယကထံဝါမျက်ဝဲစကားလေးတည်းပြောပါသေးတယ်ဘာစကားပြောတယ်လို့တော့မပါဘူးဆိုတော့လည်းကြားမမှာအရိဒီမှာသံဃာကြီးကြတော့အဲသက်သာပါရဲ့လားဘုရားအဲ့လိုနေပါသလဲဒီလိုမိတာဖြစ်မှာပေါ့လေအဲသမောရဏီယဝါမျက်ဝဲစကားသာရဏီယအောင်းမဲ့ဝဲဖြစ်တဲ့စကားများပြောပြီးတဲ့ခါကာလကြတော့သုပါဒပါရဝိကဒီနေရာမှာထိုင်နေထိုင်ပြီးတော့မြတ်စွာဘုရားယတနာမေးတာပဲဘုရားရှိခိုးတာမပေါ့ဘူးဘာလို့လို့ရှိမခိုးတော့ဘာသာချင်းမดูလို့ပေါ့ဘာသာတစ်ခုနဲ့တစ်ခုကလူပြပါလာသိထင်သေးတာကိုယ်ဘာသာမှမှန်တယ်သူများဥစ္စာတွေမှားတယ်ဘယ်လိုထင်နေလားသူဘာသာဘာသာရသူဆရာဆရာတွေရှိမှပေါ့သူဆရာဆရာတွေကြရင်သူရှိခိုးမှာပါပဲအခုဘောရဏသာပြသူကြီးညိုပါလေကြီးပါလေဆိုပြီးတော့လာတာဒါပေမဲ့လည်းသူရှိခိုးနိုင်အောင်တော့သူမကြီးညိုသေးဘူးစဉ်းစားကြရအောင်ကောင်းတယ်ဘာသာညာမှားနေပြီဆိုရင်ခဲတာပဲမိစ္ဆာယူရင်ညာမှားနေကိုယ်ကမှားနေပြီမကိုကလားမှားနေသူများဥစ္စာတွေမှားတယ်ဒီလိုထင်တာအယူနဲ့သိတူတာအယူများသူများတွေကယူရလို့ထင်နေတယ်
သူကယူနေတာယူတာပဲဒါပဲများတော့အဲသူနဲ့ပြောဆိုရနေထိုင်ရင်မတူတာတွေသူများတွေကိုယူတယ်လို့ဒီလိုပဲသူကပြောတယ်အော်ဟုတ်တယ်သိကောင်းတာပဲအဲယူမှနေတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲကိုယ်ယူတာမှသူများယူရင်မှနေတယ်လို့ဒီလိုထင်နေတာဒါကြောင့်ဘုရားဗျာသူကြီးညိုပါလေယုံကြည်ပါလေဆိုပြီးတော့ရှစ်တော့မခိုးသေးဘူးအဲ့ဒါတော့ကြည့်အောင်မိစ္ဆာယူများကြောက်เสียကောင်းလားအဲသူကဗာမေးတယ်ဆိုလို့ရှိရင်မေးပုံပါဠိနဲ့ကြည်ညိုအခွင့်ရနေတဲ့ရုပ်ပြာကိုယ်နိုင်တော့ကြော်သွားပါဘူးရှင်မေဘောဘောရမသမဏဓမ္မနာသင်္ကိနောအကဏိနောကနာစရိယာဘောဓမ္မအရှင်ဘောဓမ္မယေဤမေသမဏပြေမနာအကျဉ်သမဏပြေမနာယံသူမြတ်တော်သည်သင်္ကိနောမြာတော်ရိသံဃာလည်းရှိကြပါကုန်ကိနီနောအမြာတော်ဂိုင်းရင်ဖွယ်လည်းရှိကြပါကုန်၏အဲအင်းဆရာကြီးတွေရှိတယ်ကနာသရိယာဂိုင်းဆရာကြီးများလည်းရှိကြပါကုန်၏မြာတာအများတော်ကအသိလဲအသိမှပြုကြပါဝင်ဟွာထင်ရှားကြကြကြပါကုန်၏ဒီတော့ကတော့အိန္ဒိယဒီဂူရိပဆိုအိန္ဒိယကိုခေါ်ပါတယ်အဲအိန္ဒိယတဝိုက်ကသိတာနေမှာပေါ့လေဒီကဘာလုံးခုလောက်တော့လည်းပဲကြွေကြမယ်ပေါ့ခုနေကတော့လူလူဆန်းဆန်းဆိုရင်ဒီကဘာလုံးပြတ်သွားတာပဲချက်ချင်းပြတ်သွားတော့ကွာတော့ဘယ်မှာလဲအိန္ဒိယနဲ့တဝိုက်ပါပဲညာတာထင်ရှားကြတော့တဲ့ပုဂ္ဂိုလ်တွေပါဣဋ္ဌကရာအယူရင်းဟူသောစိတ်ကံကိုလည်းပြုရပါကုန်၏။ယူဝါဒဘာသာတရားတွေဟောရပါပဲ။ဘာသာတိုင်းဘာသာတိုင်းမှာသူတို့ရဲ့အာကိုရဆိုရှိတာပဲ။အဲဒီလိုအာထုတ်လို့ရှိရင်ဒီအမြဲတမ်းချမ်းသာသွားတယ်လို့။ဆင်းရဲကလုံးမြောက်သွားတယ်ဆိုတော့အဲဒီလိုချက်ကောင်းလေးရှိတယ်။ဘာသင်းနေဆိုတဲ့ဝါဒယူကြည်တဲ့ပုဂ္ဂိုလ်တွေကလည်းဘုရားကိုသူတို့ပါနေတဲ့ဘုရားကိုယူသေးတယ်လို့ရှိရင်ဘုရားကကောင်းမင်ဘုံကတဲ့နေမလို့ယူကြည့်ရတာပေါ့ဒါတော့လူတွေကကြိုက်တာပေါ့ဘုရားကကဲတင်အောင်ဆိုပြီးဘုရားအယူသေးကြည့်လို့ပြီးတာပဲဆိုပြီးလှုပ်ရှင်တာလေးလှုပ်နောက်ကျကဲတာမကဲတော့အဲ့ဒါတော့မတတ်နိုင်ဘူးလို့ဆိုတာအဲ့ဒီလူတွေကအယူကြည့်နေဒီလိုလုပ်နေရတယ်အဲသူ့ပါလာနဲ့သူဒီလိုပဲအာကိုရလေးတွေကတော့သူဟောထားတာလေးတွေရှိတယ်အဲဒိဋ္ဌကရအယူဒီဟူသောစိတ်ကံတစ်ပွဲဖြစ်တဲ့အယူအစိကံတစ်ပွဲဖြစ်တဲ့အယူအာကိုရာကိုလည်းဟောကြားရပါကုန်၏ဘုဇနာသာနသောသာလူပေါင်းမှာကာရုသမတသူတော်ကောင်းဟူရတဲ့သံဃာကြပါသည်ရဲ့သူတော်ကောင်းကြီးပဲဘုရားသခင်ပဲဒီလိုလည်းသံဃာကြပါတယ်ဘသူတွေတော့ဆိုရင်အဲဒီတော့ကသိကြတဲ့ပုဂ္ဂိုလ်ကြီး6ဦးရှိပါတယ်ခဲကြ6ဦးဘုရဏကာသရဆရာဆရာကြီးကတယောက်မဂ္ဂရိကောသရဆရာဆရာကြီးကတယောက်ဇိတကေသကမလားဆိုတဲ့ဆရာကြီးကတယောက်ဒါလေးအသေးသေးပြောမယ်ဆိုပြောကြရတော့ရှိတယ်ဒါမှမဟုတ်ပြောဖို့အချိန်ကြီးဘူးအကူရကေသနာဆိုတဲ့ဆရာကြီးကတယောက်သိန်းစီဗေလထရသသိန်းစီဆိုတဲ့ဆရာကြီးကတယောက်ဏိကန္ဓနာတာဗုဒ္ဓနာတာဤသဏိကန္ဓဆိုတဲ့ဆရာကြီးရတယ်ဏိကန္ဓဆိုတော့အဖွဲမရှိဘူးပေါ့လေအဖွဲစီးရင်အကုန်လွတ်ကုန်ပြီကိလေသာတွေအကုန်ကင်းကုန်ပြီလို့ဝန်ခံပြီးတော့နေတဲ့ဏိကန္ဓဂိုင်းဆိုတာအစေလကအဝုံမှုပဲကျင့်တဲ့ပုဂ္ဂိုလ်ကြီးခုတည်းရှိတယ်။အိန္ဒိယမှာဘုရားသာသနာကလာကွယ်သွားတာသူတို့သာသနာမကွယ်ဘူးအဲဒီမှာဝင်နေဒီဥစ္စာတွေအဲအဝုံမှုပဲနဲ့ကျင့်နေတဲ့ဆရာကြီးတွေရှိတယ်။သိပြီးတော့သူကလည်းပြောအာရုံပြရတဲ့အိန္ဒိယမှာနေဦးတဲ့ပုဂ္ဂိုလ်ကြီးကပြောတယ်။အဲဒီဆရာကြီးတွေဝုံမှုတဲ့ဆရာကြီးတွေပေါ်တယ်ဒါကြီးတွေသူတို့အရဟတ်ခေါ်တယ်ပြောတယ်။ရဟန္တာကြီးတွေပေါ်တယ်အဲ့ဒါလေဆုံးကျွေးဝရများပွင့်သွားတော့သူတို့ရဲ့ဓာရီခေါ်တဲ့ဝတ်ရှိတာပေါ့လေဘောဟာဘောကိုယုံအဲ့ဒါကိုဒုလေးခုနဲ့ဒေတာမှနေပြီးတော့ဒုလေးခုနဲ့တွဲထားပြီးတော့ဒီလေးယောက်တိုင်းပြီးတော့မျက်နှာကျက်သဘောပေါ့လေသီးသဘောမျက်နှာကျက်သဘောနဲ့အဲ့ဒါသူတို့ရဲ့အရဟတ်ခေါ်တဲ့အဝတ်မှုတဲ့ကိုတော်ကြီးပွင့်သွားတာပေါ့အဲ့ဒါမှားပြီးတော့ကိုတော်ကြီးကဝတ်မပါဘူးဟုတ်သူကလည်းပြီးတော့နေရာကြတာအဲတော့ကုဋေတိရှိတယ်သူအဲဒီဆရာကြီးရဲ့6ဦးရှိပါပဲသာဝေတေသကပရိညာယပရိညာမကပရိညာယအဘိညာဉ်တို့သာဝေဝနအဘိညာဉ်တို့ဥဒဝေကေဆရာဘိညာဉ်တို့ဧကေစေနအဘိညာဉ်တို့ဘောဝရမဩရှင်ဘောဓမ္မ
သာဝေလုံးစုံမောသောဣတေဟိဒိုင်းဆရာကြီးတို့သည်သတ္တပတိညာယမိမိဝန်ခံခြင်းအတိုင်းအဘိညာဉ်သူပြီးကြပါသလားသူဝန်ခံတဲ့အတိုင်းသူဟာပြီးတာဟုတ်ပါလားသူကလည်းဝန်ခံလို့ဆိုတော့ဒိဋ္ဌာကတိစ္ဆုတ်ကအကုန်လုံးသိတယ်မသိတာမရှိဘူးဗာဒညုပေါ်တယ်အကုန်လုံးသိတယ်လို့ဝန်ခံတာပေါ့သူကြီးချောအသီးသီးသူကသူအကုန်လုံးသိတယ်ဝန်ခံတာပဲသူတပည့်တွေကလည်းကိုယ်ွယ်နေတဲ့ပုံစံတွေကလည်းသူတို့ဆရာကြီးအကုန်လုံးသိတယ်လို့ဘယ်လိုယုံကြည်ကြတာပဲကိုယ်ဆရာနဲ့ကိုယ်တော့ဟုတ်နေတာသူကဟိုရှိတော့မပြောနဲ့အခုနေတယ်ပဲခိုင်းဆရာတွေရှိတယ်ခိုင်းဆရာကြီးဖွဲ့ရပေါက်တော့မလို့လို့အဲချို့ထွက်ရလဲပေါက်သွားတယ်လို့ချို့ရလဲယုံကြည်ကြတယ်ဒီနေ့ကလည်းခိုင်းဆရာကြီးတူထွက်ရပေါက်သွားတယ်လို့ပြောတာပဲရှင်တို့ထွက်သွားတယ်မျိုးဘယ်ဘုံဝင်ကြီးထွက်သွားတဲ့နေရာမှာကြောရပါဘူးကွာအရှင်တို့ထွက်သွားတယ်ဘီတို့ထွက်သွားတယ်ဘီတို့အမျိုးမျိုးတွေရှိကြတယ်ဒါတွေလည်းတို့ကသူတည်းကြီးတွေနဲ့သူတွေကတော့တကယ်ဟုတ်တယ်ထင်ပြီးတော့ယုံကြည်ကြတာပဲအဲဒီလိုဒိဋ္ဌာပိစ္ဆဝါအလုံးစုံကိုသိတယ်လို့ဝန်ခံကြတာသူတို့ဝန်ခံတဲ့အတိုင်းပဲအမှန်သိပါသလားရှင်းနာမှာချက်မေးဒါဒီပါလုံးစုံဆရာကြီးတို့ဒီပင်နဲ့နာအပင်ကြီးတို့မသိပဲရှိကြပါသလားအကုန်လုံးအဲ့ဒီဆရာကြီးမသိပဲနေကြပါသလားဥဒ္ဓဝေသောမေကေဆရာပင်ကြီးတို့ဒိဋ္ဌာပင်ကြီးတို့တချို့ကသာပြည့်တချို့ကတော့မသိပဲရှိကြပါသလားလို့ယတနာ၃ချက်မေးတာကိုအဲ့ဒီကိစ္စကြီးရအကုန်လုံးပဲပြီးပါသလားသို့မဟုတ်အကုန်လုံးပဲမပြီးပဲနဲ့ဟောကြညာတွေဟောပြောကြညာတွေပြောနေတာလားသို့မဟုတ်တချို့ကတော့အမှန်သိပြီးတော့တချို့ကမပြီးပဲနဲ့ဟောနေတာလားဒီသုံးချက်ကိုနေတယ်သုပါဒဘရဝိရှင်းကျူစီရလောကမှာမီယုဖလာဘာသာဆိုတာသိမစင်စားကြဘူးမစင်စားနိုင်အောင်လည်းပဲကြောက်အောင်လို့ခြောက်ထားတာလည်းရှိတယ်အဲတရားတကယ်မြုံကြည့်လို့ရှိရင်ထာဝရငရဲ့ပို့တယ်ဒီလို၆ထားတော့ဘာသာတရားနဲ့စပြီးတော့ဟုတ်တယ်မဟုတ်တယ်မယုံမစင်းစားအောင်မချိုးရလေဘုရားတရားတွေကသဘောတော့ကြားတယ်ဒါပေမဲ့လို့ဘုရားတရားတွေသိပြီးတော့မလေးလာအောင်မှုဘာဖြစ်လို့တော့သူတို့ဖျားပေါ်မှာယုံကြည်မဲ့သွားရင်ထာဝရဖျားအဲ့ဒီမှာထာဝရငရဲ့ကိုပြစ်ချမှာကြောက်တာကိုဒါကြောင့်မဟုတ်ဘူးလားမလေးလာအောင်မှုဒီလိုဟာတွေရှိတယ်အဲ့ဒီထဲမှာသူသုပါဒဘရဝိုက်ကတော့သူကအဲ့ဒီဆရာကြီးတွေစဉ်းစားတယ်ဘုမဟုတ်ပါဘူးလားဘာကြောင့်လဲဆိုရင်သူတို့အကုန်လုံးသိတယ်ဆိုပြီးသူတို့ဟောတဲ့တရားတွေကတဝုနဲ့တဝုနဲ့မတူဘူးကွဲနေတယ်အဲ့ဒါသတိပြုရမယ်ခုနေကလည်းအရေးကြီးတယ်ခုနေကလည်းပဲဟိုကဟောဒီကဟောတရားတွေဟိုလိုဟောဒီလိုဟောနဲ့ရသော်ပြဟောတဲ့တရားကတော့မကိစ္စပါတရားဒီတရားမှတော့တခြားမဟုတ်ဘူးအဲ့ဒီမဂ္ဂင်ဈာပတိယမူတွေကိုသိအောင်လို့ခွန်ကြီးတို့ကအခုဟောနေရတယ်။အဲဒါရေးကြည့်တယ်။အဲ့ဒါမဟုတ်ဘဲနဲ့ဟိုလိုဟောဒီလိုဟောဆိုရင်ဒါလေး။ကိုယ်တိုင်ကလည်းကျင့်တာမဟုတ်ကိုယ်တိုင်သိတာမဟုတ်ဘဲနဲ့ဒီလိုဟောနေရတာတွေရှိတယ်။အဲ့ဒါတွေပဋိပြုရာတွေပါပဲ။ရေးကြည့်ပါလေ။အဲ့ဒီသုပါဒပါဒကအဲ့ဒါစဉ်းစားတယ်။သူကမယုံဘူး။အကုန်လုံးသိလို့ရှိရင်ဒီတမူတဲ့ဖြစ်မှာပဲ။ဘောလုံးပြီးရင်မူမှန်ကတခုတည်းရှိရမှာပေါ့အခုကဟိုကဟိုလိုဟောဒီကဒီလိုဟောနေဆိုတော့ဒီလိုအကုန်လုံးပြီးတာမဟုတ်ပါမလားအဲတချို့ကဟုတ်ပြီတချို့ကညာမဟုတ်တာတွေလားလုံးလုံးပဲတခုမှမပြီးပဲနေတာဖြစ်တာတွေလားသူတို့များဖြစ်တယ်ဖြစ်လည်းဖြစ်เสียရတယ်အဲ့ဒါကိုမေးတယ်အဲ့ဒါမေးတော့မြတ်စွာဘုရားဒါတွေကအကုန်လုံးမဟုတ်တာတွေပါပဲမဟုတ်တဲ့ဥစ္စာတွေမပြီးတာတွေပါပဲအဲ့ဒါတွေမပြီးဘူးလို့ဖြေလိုက်တယ်ဘာမှအကျိုးရှိမှာမဟုတ်ဘူးတဲ့အဲ့လိုကြိုးမရှိတော့ဆိုရင်အဲဒီလိုဟောရုံပြောရုံနဲ့သူဘာမှတရားတွေ့ရမှာမဟုတ်ပဲတရားတွေ့မရတဲ့အတင်းညစာပြားသူဟာဘယ်သူမှမသိပါဘူးကွာအလကားဟောကြတာပါပြောလိုက်ရင်အဲသူတို့ဘာသာဝင်ဆရာပုဂ္ဂိုလ်ကြီးကဘုရားအပေါ်မှာပြင်မာဦးမယ်အဲတို့ဆရာတွေခေါ်တော့မှကပြင်မာတယ်လို့ပြောဦးမယ်တော့ကြားလို့ရှိရင်မနာလို့လို့အဲမလို့လို့ချုပ်ချပြီးနှိပ်ချပြီးပြောတယ်လူထင်အောင်ပါဘုခုနေကလည်းခွန်ကြီးတို့ဒီလိုပဲဒီလိုပါတရားတွေခွန်ကြီးတို့ကပြောအောင်ပြောလို့ရှိရင်မနာလို့ပြောတယ်မှမပြောတော့ခွန်ကြီးကတရားမှမှမဲ့ဟောပါတယ်သို့တော်လည်းပဲတခုတော့ဟောရတယ်ဘုရားတရားနဲ့ကြောင်းမြန်ဆန်းကျင်နေတာတွေကြတော့ဒါတွေကြတော့ခွန်ကြီးကပေါ်ပြီးတော့လည်းပြောရတယ်ဟောလို့လို့ဆိုသာသနာပြည့်ရတဲ့ကြောင်းပြည့်တဲ့တရားတွေမပြောလို့မပြည့်ဘူးသူကအဲ့ဒါ
ငါဟောလို့လည်းအကျိုးမရှိဘူးတဲ့အဲတေတေတံအလံသူပါလာတေတေတံသူပါလာသူပါပါရဝေအလံပြဒနာကိုဖြေရမသိတော့ဘူးဧတံဤသင်္မေသောမေဘသုံးရကိုတိတ္တတုအဲသင်္မေသောမေဘသုံးရတိတ္တတုဒီပါစေတော့သင်္မေတဲ့မေဘသုံးရဟာထားပါတော့ငါမဖြေတော့ဘူးတဲ့ဓမ္မတေတေတံမိသေသင်္ဟာဓမ္မံတကယ်ကျင့်ရမည်တရားမှန်ကိုဒီသစ္စာမျိုးဟောကြမယ်အဲတကယ်ကျင့်ရမယ်တကယ်အကျိုးရှိတဲ့တရားငါဟောမယ်ဘုရားတနာတွေဖြင်းလို့လကားပဲရေးကြည့်တာကအဲ့ဒါရေးကြည့်တာလောကမှာစီးပွားရေးလုပ်ငန်းတွေဆိုတာရှိပါတယ်စီးပွားရေးလုပ်ငန်းမှန်တွေကိုညွှန်ကြားပေးနိုင်လို့ရှိရင်အဲ့ဒါကောင်းတာပဲလောကဘက်ကနေအကျိုးရှိတာသေသင်္ဟာတွေမဟုတ်တာတွေလျှောက်ပြီးတော့ပြောနေလို့လကားပဲတကယ်စီးပွားရေးတကယ်အကျိုးရှိမဲ့လုပ်ငန်းတွေကိုညွန်ကြားပေးနိုင်လို့ရှိရင်ဒီအမှန်ကျေးဇူးရှိပါတယ်အဲသာသနာ့ရေးတရားရေးတကဆိုလို့ရှိရင်တရားမှန်ကိုဟောဖို့ရရေးကြည့်ရဲ့ကျင့်မှုရတကယ်ကျင့်မှုရတရားတရားဟောတယ်တရားနာတယ်ဆိုတော့ကျင့်မှုရလေတချို့ကနားထောင်ကောင်းယုံနဲ့အပြောအနေနဲ့တရားဟောကြနားကြဘယ်လိုဟာရတော့နေရာမကြဘူးဘုန်းကြီးကပြောပြတယ်မလားလို့ပြောသလိုဖြစ်နေမလို့သိပြောလို့လည်းမဖြစ်ဘူးရေးကြည့်တာကတော့တရားဟောတယ်တရားနာတယ်ဆိုတာတကယ်အကျိုးရှိအောင်လို့ဟောရတာမြတ်စွာဘုရားတရားဟောဖို့ရခွင့်ပြုတာဘုရားဖြစ်တော်မူကြတာလည်းသဝရကလည်းညာ6ကြိတ်ညာနာတွေပြီးတဲ့ပါပဲ6ကြိတ်ကိုတို့တို့ရတဲ့လက်ပြီးတရားဟောကြသိလို့လေဟောတဲ့အခါကလာချင်းအာရိကလျာဏံမစ္စေကလျာဏံပရိယောသနာကလျာဏံအစိုက်ကောင်းခြင်းအလေကောင်းခြင်းအဆုံးဤကောင်းခြင်းကောင်းခြင်း၃ပါးနဲ့ပြည့်စုံတဲ့တရားကိုဟောရမည်အဲဗရာတရားမဖြစ်သေးတဲ့ပုဂ္ဂိုလ်ဗရာတရားဖြစ်အောင်သီလမပြည့်စုံတဲ့ပုဂ္ဂိုလ်သီလပြည့်စုံအောင်သမထဘာဝနာမပြည့်စုံတဲ့ပုဂ္ဂိုလ်တွေသမထဘာဝနာနဲ့ပြည့်စုံသမာဓိဖြစ်အောင်ပညာမပြည့်စုံတဲ့ပုဂ္ဂိုလ်လည်းအသိဉာဏ်မှာပညာတွေဖြစ်ပြီးဝိပဿနာဉာဏ်တွေဖြစ်မဉ္ဇဉ်ပညာဖြစ်အောင်အဲ့ဒီလိုခေါ်ရတာအဲ့ဒါတကယ်အရေးကြီးတာကအဲ့ဒါတွေအရေးကြီးတာဘုရားသာသနာတော်မှာဒါအရေးကြီးတာပဲအဲ့ဒီလိုခေါ်ရတယ်ဘုန်းကြီးတွေကလည်းတန်းနေနေကြဒါပဲခေါ်နေတာပါပဲသေးသင်္ဟာဓမ္မံတကယ်ကျင့်ရတကယ်အကျိုးရှိမယ်တရားမှန်ကိုဒီသစ္စာမျိုးဟောကြပေးအံတန်တော်ငါဟောမယ်တရားကိုသာဓုကံကောင်းစွာသူနာဟိနာလောသာဓုကံကောင်းစွာမနတိကရောဟိနှလုံးသွင်းပါလောငါဟောမယ်အဲ့ဒီတရားမှန်ကိုကျင့်ရမယ်တကယ်ကျင့်ရမယ်တရားကိုနာပါယုတိပိနာတဲ့ဘောဝဆလာအနာနဲ့ဒီချင်းကြဘာတွေဟောတယ်ဘယ်လိုလုပ်ရမလဲအဲ့ဒါဒီချင်းကနှလုံးသွင်းတာပါရေးကြည့်ရဲ့တရားယူလို့ဒီဟောတယ်သူကပြင်းညက်တယ်ဟွန်းကြော်ကြလေးတွေဘာလေးတွေပြောမှသူကပြီးတော့အောင်မယ်ဘယ်ဟုတ်မလဲတရားဆိုတာဒီချင်းကပြင်းရမယ်တရားကြီးတကယ်ဟောရတာအဲ့ဒီလိုတရားတွေဟောလို့နားလဲပုံကတကယ်အဲ့ဒါတွေမှတ်သားပြီးနားရတယ်ပြင်းနေပြင်းရသာရုကမနတိကရောဟိဘာလို့ကံကောင်းစွာမနတိကရောယင်းလုံးသွင်းပါလောဘာသိတာမည်ဟောတော့မယ်လို့မြတ်စွာဘုရားမိရှိတဲ့ခါကလာမှာသုဘရာဘဒ္ဒိုက်ကဧဝံဗန္တိကောင်းပါပြီရှင်ဗျာလို့ဝန်ခံတဲ့စတော့ဘောဘောဓမ္မခေါ်တယ်ဧဝံဘောဘောဓမ္မလို့မပြောဘူးဧဝံဗန္တိတဲ့သူရိုးစီစီပြောလာတယ်ရှင်ဗျာလို့ပြောတာတရားတရားခုမှရိုးစီရမှန်းပြီးတာကတော့အဲ့ဒါဟာလည်းပဲသုဘရာဘဒ္ဒိုက်ဟာတရားတို့ရလိုက်တဲ့ပုံကမယောနိတော်မစီကာရနဲ့အသိတဲ့နှလုံးသွင်းပြီးတော့လက်ခံတာသူကမေးတာကဝစီယာကြီးအမှန်တိုင်းသိသလားမသိဘူးလားတချို့သာသိတယ်တချို့သာမသိဘူးလားလို့သူသိနေတာအဲ့ဒါသိနေတာမြတ်စွာဘုရားအဲ့ဒါမဖြေတော့ဘူးဒီပြင်းနဲ့ငါဟောတဲ့တရားနာပြီတော့ဆိုတော့ဟာယောနိတော်မစီကာရနဲ့မတော်တာစဉ်းစားရင်အလွဲ့ရောက်တယ်ကိုယ်ကကာလမှာဆရာတော်ကြီးတွေကသွားပြီးတော့ကိုမေးနေတာမေးတယ်ဆိုတော့ပြဿနာတစ်ခုမေးတယ်။အဲဒီဆရာတော်ကြီးကအေးမင်းမေးတဲ့ဟာငါမဖြေဘူး။ငါဟောတဲ့တရားကနာပြီးတော့ဆိုရင်ကြိုက်မှာမဟုတ်ဘူး။အဲအလိုအပ်ချက်တွေးမှာငါမေးတဲ့ပြဿနာကသူမဖြေနိုင်လို့မဖြေတာပဲ။ဒါကသူဟောတဲ့တရားနာမယ်ဆိုတာလည်းပဲသူတရားနာပြီးငါသူတို့ပြည့်ဖြစ်အောင်လို့သိသွင်းတာပဲ။အဲဒီလိုအလိုအပ်တွေစဉ်းစားနိုင်တယ်သုဘသာဘရဝေကအဲ့ဒီလိုအလွဲမစဉ်းစားပါဘူးအလွဲစဉ်းစားရင်ဒုက္ခပေါ့မြတ်စွာဘုရားတရားဟောလို့လည်းပြောင်းမှာမဟုတ်ဘူးလေကြွမှာမဟုတ်အခုတော့ယတနာတွေငါမေးတဲ့ယတနာတွေမဖြေတော့ဘူးဆိုတာကအကျိုးမရှိလို့မဖြေတာပဲ
တရားကိုဟောမယ်ဆိုတာကငါတကယ်အကျိုးရှိမယ်တရားမြတ်စွာဘုရားဟောတာပဲလို့အမှန်တိုင်းနှလုံးသွင်းတယ်ယောနိတော်မသိကာရဖြစ်တယ်ဒါကြောင့်မို့ဧဝံပါဠိကောင်းပါလိမ့်ရှင်ပြလို့ခါနဲ့အဲ့ဒီခါကလည်းမြတ်စွာဘုရားကတရားမရှိပါဘူးသူတို့လေးပါပဲသူတင်တိရိတာတွေဟောလို့အခုကဘုညင်းကအခုပြောနေတယ်တရားမရောက်သေးဘူးမိဒန်းအခြေခံပဲရှိသေးတယ်ဟောဒီကရှိမှတရားဘာမှမရောက်ဘူးစာနဲ့နာနဲ့ဆိုရင်တမျက်နာတော့ပဲရှိပါတယ်ပါဠိဘာမှမရောက်ဘူးယသမေခောသုပါရဓမ္မဝိနည်းရိယောထိန်ကောမေခောနဥပါလဝတိသမနောပိတာထာနဥပါလဝတိဒုတိယပိတာထာသမနောနဥပါလဝတိသရောတတိယပိသမနောနတာထာနလည်းဥပါလဝတိသရောတော်ပိတာထာသမနောနဥပါလဝတိသုပါရသုပါပရဝိယသမေဓမ္မဝိနည်းချင်းတရားဝိနည်း၌ဘာသာတရားတွေမှာဘာသာတရားတွေဘာသာတရားတွေဓမ္မနဲ့ဝိနည်းကမျိုးရှိတယ်ဝိနည်းဆိုတာကတော့နေထိုင်ရေးဒီကံဥပဒေပေါ့ဓမ္မဆိုတာကတော့ကျင့်ရမယ်တရားအဲဒီဓမ္မနဲ့ဝိရိယနှစ်မျိုးရှိတယ်ဘာသာတိုင်းဘာသာတိုင်းအခုကဘယ်ဘာသာရဲ့လို့မပြောဘူးအကျင့်ဘာသာအကျင့်ဓမ္မဝိနည်းအကျင့်တရားဝိနည်းနဲ့တရားဝိနည်းဆိုတာဘာသာရေးပဲအားကြောင့်ဘုရားလားလူတွေလောလောကူနားလည်အောင်ခွင့်ရတာဘာသာရေးသာသနာရေးအဲဒီလိုဘာသာပြန်ပါတဲ့သုဘာရသုဘာပရဝေယသမေဓမ္မဝိနည်းရေဓမ္မဝိနည်းကိုခေါ်တော့အကျင်ပါလာရေးသာသနာရေး၌ဘယ်ပါလာရေးလို့မပြောဘူးဘုရမတသဘမဂ္ဂိခေါ်တာလားဘုဘာလာရေးလို့ပြောဘူးခုကလာသင်ကြားတဲ့ပါလာရေးတွေကမပြောဘူးဘယ်ပါလာမှမပြောပါဘူးဘယ်ပါလာဖြစ်ဖြစ်တဲ့ယသမေဓမ္မဝိနည်းဓမ္မဝိနည်းကိုခေါ်တော့အကျင်ပါလာရေးသာသနာရေး၌အထင်ကြီးငါးပါးပါရှိတော်မယ်တော့အရိယမေဃအရိယမေဃနာဥပါလေတိမရအောင်ငါရှိတဲ့ငါ၈ပါးရှိတဲ့အရိယာမေကိုမြင်ရဦးငါ၈ပါးရှိတဲ့အရိယာမေမရှိဘူးလို့ဆိုတာပါပဲနာဥပါလေမြင်ရဘူးဆိုတော့ဟိုတော့ကပါဠိအသုံးကားတာဒီလိုသုံးတယ်ဟိုတော့နတ်တိဆိုတယ်နောင်နာကြတော့ဟောပါတယ်နတ်တိနဲ့ရတူတူပါပဲအဲဒီဘာသာရေးသာသနာရေးတစ်ခုခုမှာတဲ့မဂ္ဂင်၈ပါးတရားမရှိဘူးဆိုလို့ရှိရင်ဥပါရသူပါပရဝိတ္တာထအတော်မဂ္ဂင်၈ပါးတရားမရှိတော့ဘာသာရေးသာသနာရေးနိုင်သမဏောပိကိလေသာတကယ်ငြိမ့်သောပထမသောတာပန်ယဟကိုလည်းနောက်ပါလည်းပြင်မရဘူးသောတာပန်ယဟလည်းမရှိဘူးကိလေသာငြိမ့်တဲ့ပထမယဟဆိုတာသောတာပန်ပဲမြတ်စွာဘုရားဤသာသနာတော်မှာအဲမဂ္ဂင်၈ပါးမရှိတဲ့ဘာသာရေးမဂ္ဂင်၈ပါးကိုမဟောဘူးမဂ္ဂင်၈ပါးကိုအာမထုတ်ဘူးမပွားများဘူးအဲ့ဒီဘာသာရေးသာသနာရေးမှာကိလေသာငြိမ့်တဲ့သောတာပန်တော်မရှိဘူးမာမဂ္ဂင်၈ပါးတရားပွားများအားထုတ်မှကိလေသာငြိမ်းတဲ့သတ္တဗတိမေဖို့ဆိုတာရောက်တာဒီလိုမဟုတ်ခဲနဲ့ဈာန်ကြီးတွေကတော့မရောက်ဘူးဘုရားဘာပြောနေနေအဲ့ဒါတွေကမြတ်စွာဘုရားဟောတဲ့တရားနဲ့ဆန့်ကျင်မဲ့ဒီမဂ္ဂင်၈ပါးတရားပြောင်းပြန်များပြောနေလို့ရှိရင်မဂ္ဂင်၈ပါးတရားအားထုတ်ရတဲ့တရားမဂ္ဂင်၈ပါးတရားဒီအောင်နာမှာပါပါတယ်ကောင်းမှုထဲထည့်ထားတယ်သမာဓိဓိစသည်အဲ့ဒါအကျဉ်းချုပ်ပြောရင်သီလသမာဓိပညာပဲသီလဆိုတာတကယ်ကျင့်ရတယ်သမာဓိဆိုတာလည်းသမာဓိဖြစ်အောင်ကျင့်မှာသမာဓိဖြစ်တာဒီတိုင်းကျဲ့ရုံမှယုံနေဖြစ်တာမဟုတ်ဘူးဉာဏ်ဆိုတာကလည်းပဲသမာဓိပြီးပြီးတော့ဖြစ်တဲ့ဉာဏ်ကမှပညာကမှပညာစေကျက်မှပြီးတော့သိနေတာလေးကဒါလေးကသုဒ္ဓမယပညာလေးကပညာနဲ့ဆိုင်နေတာဉာဏ်စစ်မဟုတ်ပညာစစ်မဟုတ်ဘူးအဲ့ဒါလည်းကိစ္စမပြီးဘူးအဲ့ဒါတကယ်အားထုတ်မှဖြစ်တဲ့ဥစ္စာအဲ့ဒါကြောင့်မဂ္ဂင်၈ပါးတရားကိုဒီပါဠိရသာသနာရေးကမဟုတ်ဘူး။ဝါမျာထုတ်ခြင်းလည်းမရှိဘူးဆိုလို့ရှိရင်အဲဘသူကပဲခေါင်းဆောင်ပြီးတော့ဘသူကဟောနေနေပါတရားပဲလို့ပြောနေနေမဂ္ဂင်၈ပါးတရားအာထုံမှုပွားများမှုမရှိလို့ရှိရင်ဖြင့်အဲ့ဒီပါဠိရသာသနာရေးအဲ့ဒီဒိုင်းကနဝါရလူသူတဲ့မှာကိလေသာငြိမ်းတဲ့သောတာပန်ကိုမရှိဘူးတဲ့အဲ့ဒါဘုရားဟောတာနော်ဘုန်းကြီးဟောတာမဟုတ်ဘူးဒါကတော့ဟောဘယ်ပုဂ္ဂိုလ်ဖြစ်သွားမယ်ဘုန်းကြီးကမှားတယ်ဘယ်သူမှမပြောနိုင်ဘူးဘုန်းကြီးမှားနေတာဒါဘုရားဟောတဲ့တရားသာရဗေဒပုဂ္ဂိုလ်ရင်းမေးကြည့်ဟာတာဒီတိုင်းပဲဒါဘယ်မှာမေးမေးဗမာပြည်သားမဟုတ်ဘူးဈာန်နိုင်ငံတွေမှာလည်းပါဠိကျမ်းကတည်းကပုဂ္ဂိုလ်တွေသွားမေးရင်ဒါမှန်တာပဲအနောက်နိုင်ငံကပါဠိပညာတတ်တွေရှိတယ်သူတို့လည်းမေးရင်ဒီတိုင်းပဲဘာမှဟိုနေ့တခြားတစ်ပါးပြောပြမရှိဘူးမဂ္ဂင်၈ပါးမရှိတဲ့ဘာသာရေးသာသနာရေးမှာကိလေသာငြိမ်းတဲ့သောတာပန်လည်းမရှိဘူး
သာရာတောမေဘာမေဇိဘာဘာသာယသာသနာရေးနဲ့ဒုတိယပိသမနောဒုတိယကိလေသာငြိမ့်နဲ့သာရာကညာကိုလည်းမရဘူးသာရာတောမေဇိဘာမေဇိဘာဘာသာယသာသနာရေး၌သတ္တိယပိသမနောသတ္တိယကိလေသာငြိမ့်နဲ့နာယံကိုလည်းနောက်ပါလည်းပြင်းမရဘူးမရှိဘူးသာရာတောမေဇိဘာမေဇိဘာဘာသာယသာသနာရေး၌သုဒ္ဓပိသမနောကိလေသာတကယ်ငြိမ့်နဲ့သရုပ်ထသမဏသုဒ္ဓယဟံသုဒ္ဓယဟနာယံကိုလည်းနောက်ပါလည်းပြင်းမရဘူးမရှိဘူးအဲကိလေသာတကယ်ငြိမ့်နဲ့ယဟံအဖြစ်သမဏအဖြစ်ဆိုတာသောတာပန်သရကအနာဂံယဟနာဒီ၄မျိုးပါပဲအဲဒီ၄မျိုးကသမဏအဖြစ်ဒီအဲဒီသမဏအဖြစ်ဒီဟာမဂ္ဂင်၈ပါးမပွားများပဲနဲ့မရှိဘူးမဂ္ဂင်၈ပါးမရှိရင်မရှိဘူးအဲ့ဒါကိန်းနေမှရမယ်ဘာမှမကူညာဆောင်းမုတ်ကလေးစီရတယ်ပါဠိတော့ကျင့်နေရမှာမဟုတ်ဟောဆောင်းမုတ်ကလေးတူတူလေးလွယ်တယ်မဂ္ဂင်၈ပါးမရှိရာကိလေသာငြိမ့်သူမရှိသေးတဲ့အဲစာရုံကလေးပါလေးထုတ်ကြည့်ရအောင်ပြောရမယ်